1350ပြည့်ပထမဝါဆိုလက်ပြည့်ကျော်15ရက်ဥပုတ်ဗုဒ္ဓဟူးနေ့ရန်ကုန်မြို့ကမာရွတ်လိုင်မြို့နယ်မာကလာကျောင်း6မိုင်ခွဲကိုသန်းအောင်ကြီးတိုက်ပေါ်၌ဤတရားကိုအမှတ်တရလူသူအများအစဉ်တစ်ဖြင့်အလွယ်တကူသိကြပါစေတော့လို့အလိုပိတ်တရားသွန်ပေးခဲ့တယ်ဓမ္မဟဝေရကတိဓမ္မစာရင်ဓမ္မသူစိန်သောဒုက္ခမဟဝတိဧတာနိတံသောဓမ္မေသူစိန်နေနဒုက္ခတိံကိစ္စတိဓမ္မစာရီဓမ္မစာရင်တရားကိုကြည်လင်ရှိသောသူကိုဓမ္မတရားတော်ကဟဝေစင်းဆက်ရကတိပြန်၍ဆောင်လျှောက်၏သူစိန်သောကောင်းစွာခြင်းအသောဓမ္မတရားတော်သည်ဒုက္ခချမ်းသာကိုအာဝဟတိဆောင်၏ပြောလေရှိကြတဲ့စကားတွေမှာအယတာဟူသည်မျှသည်တရားဒီဟူသောအယတာဒီအမျက်ဆုံးဖြစ်တယ်တပ္ပရတံဓမ္မရတသီနာတိအယတာဟူသည်မျှတွင်အယတာဟူသည်မျှသည်တရားဒီဟူသောအယတာဒီအောင်းနိုင်တယ်လို့ဆိုတဲ့စကားမှာဓမ္မစာရင်တရားကိုကြည်လင်ရှိသောသူကိုဓမ္မတရားတော်သည်ဟဝေဧကံတေနဆက်ဆက်အပြင်ရကတိပြန်၍စောင့်၏တရားကျင့်သောသူကိုတရားကပြန်စောင့်တယ်တဲ့ဒီစကားဟာဗုဒ္ဓဘာသာတရားတော်၌ထူးခြားသောစကားတော်ဖြစ်တယ်။ဘာကြောင့်လဲဆိုတော့တရားကျင့်သောသူသည်သဝိညာဏကအသက်ရှိသောမနုဿလူသားဖြစ်တယ်ဓမ္မတရားတော်လူကိုပြန်ဆောင်နေဆိုဒီကအဝိညာဏကဖြစ်တယ်။သို့သောအဝိညာဏကဖြစ်သောတရားတော်သည်တရားကိုဆောင်သောသဝိညာဏကအသက်ရှိသောသူကိုပြန်၍ဆောင်တယ်ဆိုတယ်။နောက်စကားကထပ်ပြီးတော့တရားကျင့်သောသူကိုတရားတော်ကပြန်၍ဆောင်တယ်ဆိုဒီမှာဘယ်ပုံစံဆောင်လာပါလဲလို့မေးစရာရှိတော့ကြောင့်သူစိန်သောဒုက္ခမဟဝတိတဲ့သူစိန်သောကောင်းစွာကျင့်သောဓမ္မတရားတော်သည်ဒုက္ခချမ်းသာကိုအာဝဟတိဆောင်၏တဲ့တရားကလူကိုပြန်ဆောင်လေဆိုဒီမှာလူကတရားနဲ့ကျင့်လို့ရှိရင်တရားနဲ့ဆောင်လျှောက်လို့ရှိရင်တရားတော်နဲ့အညီနေလို့ရှိရင်ထိုကျင့်သောတရားတော်ကသူ့ကိုပြန်၍ဆောင်လေဆိုဒီမှာချမ်းသာမှုကိုဖြစ်စေတယ်တဲ့ဥပမာမေတ္တာတရားနဲ့နေသောပုဂ္ဂိုလ်ကိုထိုပုဂ္ဂိုလ်စိတ်နဲ့ဇလုံးထားသောမေတ္တာတရားတော်ကထိုပုဂ္ဂိုလ်ကိုပြန်၍မေတ္တာကိုဖြစ်စေတယ်။သူကမေတ္တာထားသောသူများကသူ့ကိုယ်ကိုပြန်၍အချိန်ဟတ်တယ်လို့ဆိုတယ်။မေတ္တာတရားနဲ့နေသောသူကိုဒေါသနဲ့လာ၍ထားသူထုံးစံမရှိပါဘူးတဲ့။တကယ်လို့လားမေတ္တာစိတ်ပိုင်းပိုင်းနိုင်နိုင်နဲ့အခြားသောတတ္တဝါတို့ကိုငြိမ်းချသောစေရနာနှင့်ထားလို့ရှိရင်လောကကြီးတစ်ခုကတစ်ခုလုံးကထိုလူကိုဝိုင်း၍မကြဆိုင်နှင့်ထားကြမှာပဲဒါတရားကပြန်၍စောင့်တော်ဆိုတဲ့နေရာရဲ့နမူနာကိုပြောခြင်းဖြစ်တယ်ယင်းဤဟောမဲ့တရားကအလုတ်ပေးတရားဖြစ်တယ်မြန်မာပြည်မှာပฏิပတ်တိသာသနာအလွန်ထင်ရှားသောတိုင်းပြည်ဖြစ်တယ်ပฏิပတ်တိသာသနာကိုလေးလေးစားစားလေလာရတယ်။လေးလေးစားစားလိုက်နာရတယ်။လေးလေးစားစားကြင့်ကြံရတယ်။လေးလေးစားစားကြင့်ကြံသောကြောင့်ညမာပြည်သည်ယဟန္တာပုဂ္ဂိုလ်သည်ဘယ်ခါမှမစိတ်ဖူးလို့ရှေ့အစဉ်လာကရဲ့ပြောရိုးဆိုခြင်းရှိတယ်။ဒါဘာကြောင့်လဲဆိုတော့ညမာပြည်သည်ဟောရှေ့ရှေ့အခါညမာအစတကောင်းကလို့ဆိုသော၎င်းခက်ကစား၍ခန်းလင်းကြီးခက်တို့ကစား၍မြန်မာပြည်သည်ယဟန္တာပုဂ္ဂိုလ်ဖြင့်အစဉ်ဖြင့်ရှိခဲ့တဲ့မြန်မာပြည်သည်ယဟန္တာမစိတ်သောကြောင့်မြန်မာပြည်၌ပရိနိဗ္ဗာန်ဆံ၍သွားကြသောယဟန္တာပုဂ္ဂိုလ်တို့၏ရုပ်ကျွန်းခန္ဓာမှကြာရသောဓာတ်တော်တို့သည်ယနေ့တိုင်းမြန်မာပြည်၌အများပြားရှိသည်အထူးသဖြင့်မြန်မာပြည်တွင်ရှေးခက်ကယဟန္တာသည်အစဉ်ဆက်ရှိခဲ့သောကြောင့်ယဟန္တာပုဂ္ဂိုလ်တို့၏ဓာတ်တော်သည်မြန်မာပြည်အညာပိုင်းဒေသရွှေဘိုခရိုင်တပရင်နယ်မှာအများကြီးတွေ့ရတယ်။ထိုဓာတ်တော်များကိုရှေးအစဉ်လာကြတဲ့ဓာတ်တော်တွေကို
ยูยูสุปองยูกูเวทาจาติกูเวทาจินติอเปญไหนล้วยๆท้าโลชิยินนอกไปจาโรเปี่ยวเป็ดตั้วมาเลยตะมิ้วมะโยมะเตมะเลมะซะเลยผิดแค่รอลูโรมากองจูไม่อยากเลยผิดจักมาซวยินต่อจอกชื่อปัญญาชื่อตูรอกองปกโกโรกะยันดาปกโกโรอีดัดดอเลโกสุปองอยู่เสรีเตท้าแก่จาติโทเสรีเตโก อนีนาสีรอหลูตูรอที่ยันปกโกรอที่ตุ่ยจะได้เมียนจะได้ดีสีรีรีก็บาสีรีบาเลยไม่เลยลูกคว่ชะอยู่ไม่ติจะทุติยกบาสัจจิผิดต่อคาอาจารย์โยมจะตะโชซอสีรีโตก็ค้าโจตัวจะตะโชซอสีรีโตก็งุฏโตผิดตัวจะสีรณาสีรอยันปกโกรอก็ค้องส่องอยู่โทสีรีโกปุเปญจาซออคาสีรีเดไหนฎัดดอไดติปอลา ပေါ်လာတော့ဓာတ်တော်တိုက်ထဲကဘာဒီပေါ်လာလဲဆိုတော့ညာတာဓာတ်တော်ဒီပေါ်လာတယ်အထူးသဖြင့်ဘုန်းကြီးတွေ့ရသည်မှာချွေဘိုခရိုင်တပင်းနယ်တဲ့ကထန်းတပင်းရောဆရာတော်ဥတီရီတရင်သုံးနေထိုင်တော့ကြောင်းနီးကစေရီတဲ့တော်များများရှိတယ်စေရီတဆူဟာခါကျိုးနေလို့ဒီစေရီတော့သူဖြစ်နိုင်မြတ်ပြုပြင်အောင်မယ်လို့ထိုးပုဂ္ဂိုလ်ကရိုးရိုးသားသားနေတော့ပုဂ္ဂိုလ် သာဓုကျမ်းဂန်လည်းသင်ကြား၍ကြံ့မြောက်ထားပြီးပုဂ္ဂိုလ်ဖြစ်တော်စေတီကိုပြုပြင်ခြင်းနဲ့စေရနာရှိတယ်စေတီကျင်ရရဲ့သူတစ်ပါးကိုလည်းလှူမခံပါဘူးစေတီကိုတတ်နိုင်သည်မြတ်ရင်ကလေးဒိလမီစသည်ရှားကျန်းစူပေါင်းပြီးစေတီပြင်သောအခါစေတီငုတ်တော်တွေကဓာတ်တော်တိုက်ကိုတွေ့ရတယ်ဓာတ်တော်တိုက်ကဘာတွေ့တယ်လဲဆိုတော့တောင်တစ်ဖက်နဲ့တစ်လုံးအပြည့်ကြီးရဟန္တာဓာတ်တော်တွေဖြစ်နေတယ် အဲ့ဒီကြမှာအော်ဒီဟာရဟန္တာဓာတ်တော်စေတီပဲလို့အံ့ဩစွာနဲ့ဝန်သာအာရလူများလည်းသိကြတယ်မပြုပြင်လို့ရှိရင်အမှတ်တမဲ့ထားခဲ့ပြီဒါဘာစေတီမှသိမှာမဟုတ်စေတီဆိုတာဒီထက်ကဘာထက်ထားပါလိမ့်မယ်လို့ဖြစ်စည်းပြီးဖောက်ထွင်းပြီးကြီးကောင်းတဲ့အရာမဟုတ်သူ့ဘာသူအလိုအလျောက်ပြောကြခြင်းခါကြိုးခြင်းစသည်ရှိမှလားလေသူစေတီထက်ဘာရှိတယ်ဆိုတာလူများတွေ့ကြမြင်ကြရမျိုးထိုင်ထုံးစံဖြစ်
ကာကျော်တော့စေရင်ငယ်ကိုပြုပြင်ပြီးတော့ကနောက်ငုတ်တော်ဖြစ်နေတော့စေဒီကိုလည်းပြုပြင်ရောဆန္ဒရှိတော့ကြောင့်ဒီပြားကိုလည်းငါပြုပြင်အောင်မယ်လို့ရွေးချက်ရှိတယ်သို့တော့သူ့မှာအင်အားမရှိဘူးအင်အားမရှိတော့လေသူတပါးကိုလှူကြပါတန်းကြပါစေဒီပြုပြင်မယ်လို့အလှူမခံပါဘူးအလှူခံဖို့သူ့စိတ်ဆန္ဒမရှိဘူးအလှူခံရတော့အလေထားလည်းမရှိတော့ကြောင့် ပြုပြင်ရင်တော့ဆန္ဒတော်ရှိတယ်ဘယ်လိုလုပ်ရမလဲလို့တွဲတော်နေတော့သူများကိုအပူမတက်တော့ပဲနဲ့သူ့မှာမဲတော်ကြီးရှိတယ်ပါကမီတော်တော့မရှိတော့ဘူးမဲတော်ကြီးရှိတော့မဲတော်ကြီးလက်တစ်ခွက်လောက်ရောင်းပေးပါဒီစေဒီပြုပြင်ရင်လည်းလို့ပြောတော့သူ့မဲတော်ကလက်တစ်ခွက်ကိုရောင်းပေးလက်တစ်ခွက်ရောင်းရတော့ငွေနဲ့ဘီလမြေစသည်ဝဲရွေ့ပယံစရာငှပြီးတော့ကောင်းတဲ့ကောင်းအောင်စေဒီငုတ်တော်ရဲ့အနည်းပါး
ဒါတော့ဓာတ်တော်တကြီးကဘာတွေပေါ်လာလဲဆိုတော့ရဟန္တာဓာတ်တော်တွေစင်အိုးကြီးနဲ့တလုံးအပြည့်ကြီးတွေ့ရတယ်။ရဟန္တာတပါးရဲ့ဓာတ်တော်ဘယ်လောက်များတယ်လို့မသိရတော့လဲပဲ။စေတီတဲကစင်အိုးနဲ့ထဲထားတော့ဓာတ်တော်တွေများပြားသွားကြောင့်ရဟန္တာဓာတ်တပါးကြီးရဲ့ဓာတ်တော်တော့မဖြစ်နိုင်ဘူးလို့ခံမှန်းရတယ်။ထို့နည်းအတူအခြားအနည်းပါးနိုင်လဲ။ဓာတ်တော် ໃສເສດີຫູຢູ່ຊາຍາດໍເສດີດີອະຍາຍຊິດີເດກ້ອງຈາດີເດຍໍເປຈິນຫມົດໂຕຜິດຈິນບໍ່ຊິຈາດໍຈໍເສດີມຍາຫູຕູ່ອ້າຍແມ່ຊິດໂທນີ້ອະດູອະຊາດໍກ້າຍກັນດໍຈອງສຍາດໍຍີກະແລອະແມ່ຊິດໂຕຍະດໍຍາຈອງອະນີ້ກະພະຍາງແງງແງຕຸຄ້າຈູລຸຢູ່ເປດແດດໍຄະພະຍາແດກະຕັນຕະໄບແນດລົງອະປຽຈີຍານດາດັດດໍດີຕື່ຍາແດເດດີດໍອະຊາອະຊາດໍ ໂຫຍວານັງດີວານັງໂຫຈောင်းນັງດີຈောင်းນັງຊິເລດໍ່ຊົ່ງດີແດ່ເສດີດີອະຍາຍີ້ດ້ວຍຫາດີຊິກະຫັນແລງຍີ້ມິວຫ້ອງເນຍຫນ່າຍເປຍຫັນດາດັດດໍເສດີຫູເຖິງຫາດໍເສດີບ້ອງຕົງຢາຢູ່ຊິດີລောင်ຍາປຍາດໍຍະຫັນດາປົກກະຕິຍາມາປີ້ຫມໍປໍບໍ່ແກ່ແດ່ສໍແລະບະລောက်ວັນຕາບໍ່ອ້າຍາບໍ່ກ້ອງແດ່ເລລຸຊິກະຕະໄມ້ດີເສດີຕະໄມ້ດີ
Then the mindy, piety. Beza nesit, sugar, but a bite day nesit. He beza, but a bite day, my bad thing, the moat donga. Yanda, bong aya, but the moat day. Bear city, desenga donga. Yanda, bong conaya. He ma la yawi, gunyi ya, sadi, the mindy, piety. To the mindsari, passen donga. Shake a guy, yet hallo the piety. Say chest, like lele. ဒီလောက်များပြသောယဟန္တာကြီးမြန်မာပြည်မှာရှိတယ်ဆိုတာဟုတ်မှာဟုတ်ပါရဲ့လားလို့တခါတည်းအောင်ပုထုဇဉ်လည်းဖြစ်လူငယ်လည်းဖြစ်တော့ကြောင့်တွေးတော်မှုခြင်းမှာမိမကန်းနဲ့တွေးတော်ခဲ့ဘူးရခုအသက်ရွယ်ကကြီးလာတော့လက်တွေ့စေရီတွေယဟန္တာဓာတ်တော်တွေတွေ့ရတဲ့အခါကျမှာဟုတ်တယ်စာရီတွေရေးတာတည်းမကဘူးအများပြရှိအောင်မှလို့ယုံကြည်ထားတယ်ထို့အပြင်အခြားသောမြို့ရွာတွေမှာလည်း ยันดาฎัตโตริตุจายพ่อนี่เมธีลายောက်ซัวတော့วันดอพี่จ้องได้เสียรอดิตูจ้องได้น่ะตูจ้องนี้พอน่ะฎัตโตริอเมียอเปียสู่ส่องทาบีโดริอเมียวๆเนี่ยปะเล้นดิผ่านโพดิเนี่ยแท้ไปแล้วปะทาดิพะยาฎัตโตริยันดาฎัตโตริสารานี่ซวยไปแล้วปะทาတော့ ပြတာကြည့်လို့မဆုံးနိုင်ဘူးပြီးတော့စေတီတွေထဲမှာထည့်ထားပနာထားတဲ့ဓာတ်တော်တွေကလည်းအများပြရှိသေးတယ်မြန်မာပြည်သည်ရဟန္တာဖဲခါမမစေဘူးဆိုဟူသောစကားသည်အေကံဖြစ်တယ်ဘုန်းကြီးတို့သိတာတဲ့ပိုး၍များပြသည်မှာအေကံဖြစ်တယ်ဒါကြောင့်ဓမ္မဟဝေရကတိဓမ္မစာရင်ဓမ္မစာရင်တရားကိုကျင့်လေရှိသောသူကို ဓမ္မတရားတော်သည်ဟောဝေဧကံတေနဆင်စေအပြင်ရက်ခတိပြန်၍စောင့်၏သူစိန်သောကောင်းစွာကျင့်ရသောဓမ္မတရားတော်သည်သူခံချမ်းသာကိုအာဝဟတိဆောင်၏တဲ့တရားကျင့်သောသူကိုတရားကပြန်၍စောင့်တယ်ကောင်းစွာကျင့်သောတရားတော်ကချမ်းသာကိုပေးတယ်ရဟန္တာဖြစ်အောင်ကျင့်သောပုဂ္ဂိုလ်သည်ရဟန္တာဖြစ်သွားနိုင်တယ် ยันดาဖြစ်အောင်ကျင့်နိုင်သောပုဂ္ဂိုလ်သည်ยันดาဖြစ်သောကြောင့်မြန်မာပြည်သည်ยันดาပုဂ္ဂိုလ်သည်ရှေ့ကအစဉ်ဆက်ရှိခဲ့တယ်ရှိခဲ့သောကြောင့်ဓာတ်တော်သည်ယနေ့တိုင်ထင်ရှားရှိတယ်ဘယ်တိုင်းပြေးမှရဟန္တာဓာတ်တော်သည်တယောက်များများပြားပြားရှိတယ်လို့မကြားမိဘူးမြန်မာပြည်မှာတော့ထင်ထင်ရှားရှားကြီးရှိတယ်မယုံရင်သွားကြည့်ဟူသည်ကဲ့သို့ဓာတ်တော်သည်လေးတောင်ကံကြီးနဲ့ထည့်ထားသောနေရာလည်းရှိပ
ออลลวนเสียงไปจาณีดาดิอุเมญญูโลตัดยอกบ่าโรโบจิเมญญูว่าดีจ้องนี่ชอกแค่ดิโตกางกางโลเอยงใจได้ค่ะโตเสร็จล้านเนี่ยจาได้ค่ะดิถ้าดอดาจีปุเปญญาอุโซเยตัวเยตะบี้เยบ่อดิโกตาดะเหมะตะจัดดิเนจัดสีสุป้องบีละเมเวโกไดเล่นเนี่ยกุญญีจะออกไปเส้นโซถ้าดอดิเล็กคงเนี่ยจ้องแท้ไปแล้วถ้าดอดาจีตะกูปุเปญแกจ้อง ဆောင်းလင်းကြီးနဲ့ရှေ့ကတကောင်းနယ်ထဲမှာရှိတဲ့ဓာတ်တော်ဓာတ်ကြီးဓာတ်တော်ဓာတ်ကြီးတကူလေ၄တောင်ကန်ကြီးနဲ့ထည့်ထားတာရှိသေးတယ်အဲ့လောက်များပြားတဲ့ဓာတ်တော်ကြီးမြန်မာပြည်မှာရဟန္တာပုဂ္ဂိုလ်ကြီးများလိုက်ပေါ့ဒီနေရာမှာရဟန္တာပုဂ္ဂိုလ်ဓာတ်တော်လို့ဘယ်လိုသိနိုင်သတို့ပြောပြမယ်ဓာတ်တော်ကြီးဖရာဓာတ်တော်နဲ့ရဟန္တာဓာတ်တော်ခြားနာချက်ရှိတယ်ရဟန္တာဓာတ်တော
ตัวเราพยายามจัดดอกกุญแจทางเราจะอาวุธจัดได้ดีนี่อาเป็นดีไม่ได้อาวุธจัดได้ดีนี่สุดีมาไม่เปลี่ยนเนี่ยดีหรอนี่เพี้ยดีโฮเปิดตัวนี่เราลู่ต้องยอมเทมสิ่งต้องอะไรตัวเตะยามเมียนเราลู่เวลู่เปลี่ยนลู่สิยังไงเนี่ยยังหาตัวเราไม่มีมุสุยาบีบีตาเพี้ยดีไอ้ดีรู้เว้ยพยายามจัดดอกกุญแจสวาพยาโฮเราไม่รู้ บาลีดอดีเทมาบ่บ่ลืนๆปะทับพี่เพชรดอจักยังดาปกโกยะฐัตโตญะโกคัมมังอยู่ติไหนเดมหันตามุกะมัตตาสะเมสิมาเบนะจันดุลาโคตกะตาตะบะมัตตังปิโสทาเดฐัตโตอยเวสะโตมิ้ว
အကြီးဆုံးဖြစ်သောဓာတ်တော်သည်တဲ့ဖရာဓာတ်တော်ကိုပြောတယ်မဟာတာမောကမတ္တာစအကြီးသောဓာတ်တော်တို့သည်ဘယ်နောက်စီပမာဏရှိကြသည်တဲ့မောကမတ္တာဆိုဘယ်နောက်စီပမာဏအကြီးဆုံးဓာတ်တော်ဘယ်နောက်စီပမာဏမေဇီမာပိဏတန်တုလာအလတ်စားဖြစ်သောဓာတ်တော်ကဆံယောပမာဏရှိတယ်တဲ့အငယ်ဆုံးဖြစ်သောဓာတ်တော်ကခေါတကသာသပမတ္တံပိမုံရင်းစီပမာဏရှိတယ်ဆိုတော့ မြတ်စွာဘုရားဓာတ်တော်ကဒီသုံးမျိုးပဲရှိတယ်ဒီသုံးမျိုးအရွယ်စားတဲ့ဘိုးလို့ခြားဓာတ်တော်မရှိအမျိုးအစားမရှိပါဘူးတဲ့ခုခက်တွေ့နေရတဲ့ဓာတ်တော်တွေကကလင်စီလောက်ရှိတယ်တချို့လဲပင်နေစီလောက်ရှိတယ်တချို့လဲကြောက်စလဲခဲကြီးတို့လဲရှိတယ်ချို့ဒီတဲ့ငယ်တာလဲရှိတယ်ကြီးတာလဲရှိတယ်အယောင်အားဖြင့်လဲဘုရားဓာတ်တော်ကအယောင်အမျိုးသုံးမျိုးပြထားတယ်ဒီဓာတ်တော်တွေကအများအားဖြင့်တော့ကြောက်စလဲခ
ตาละอาวุธตะไตติเนียเพียงยันดาฎอเดลุสาวิจังกันตะดอยันปุคคุเมงกะคั่วฉาติจาติติจาดอจอกดิพะยาดิพะยาดิเดะกะป้อละเดฎอไดดิหายันดาฎอเดลุลွယ်ๆกูกูเปียวโซตันจินผิดเดตาละเมียนมาปีมาชีกะยันดาฤสิเดอะจองโกปอลืนชินชาซีเดตาละกะกูเปียวจินผิดเดเนาะอะกูเปียวมากะลูกะเตียเจ่นลุสิยันเตียกะลูกูเปียงสอด ကောင်းစွာကျင့်သောတရားတော်ကထိုတရားကျင့်သောသူကိုချမ်းသာမှုဆောင်တဲ့ဆိုဒီမှာဒါမအပြင်မေတ္တာကရုဏာမုဒိတာဥပ္ပခာဓမ္မဝိဟာရတရား၄ပါးနဲ့နေသောသူသည်ဓမ္မဆိုတရား၄ပါးကပြန်၍သူ့ကိုစောင့်ရခဲ့လို့ချက်ခင်ခြင်းလေးစားခြင်းဖြစ်တယ်သူနှုတ်ကပြောသောစကားသည်အရာရာဩဇာရှိသူ့ကိုမေတ္တာတရားနဲ့နေသောပုဂ္ဂိုလ် กรุณาจีรบุคคลมุทิตาถาบุคคลอุปัคขะธรรมวิหาระโกปั่นเลนสวะณะลงตื่นณีรบุคคลโลเบปุคคลก็บ่มาไม่เปลาะแกเนี่ยอโลโลอะเพิ่นจีญูจึงเลซาจึงเนี่ยผิดละดิถ้าเตียรอก็ตู้ก็เปลี่ยนสอบขึ้นดีแต่บ่ล้วยฉิริยอกๆป้อมเหมี่ยวอ๋ออ้าถ่มเลยโซยตมถะผิดสิวิปัตตนาผิดสิทูชาดอบุคคลผิดดิเนี่ยตมถะเนี่ยวิปัตตนาจ่องเปลาะมั้ย ญาณมาปีมาคุกขะตมถะวิปัตตนาหนึ่งမျိုးကိုပြောနေကြတယ်ตมถะတိုက်တွေအများကြီးရှိတယ်ရိပ်တာတွေအမျိုးမျိုးရှိကြတယ်ဒီရိပ်တာတွေကကမ္မထမ်းတရားကိုပြနေကြတယ်ကမ္မထမ်းအားထုတ်ကြတယ်ကမ္မထမ်းထိုင်ကြတယ်ကမ္မထမ်းတရားဟောကြတယ်ကမ္မထမ်းတရားကိုဟောပြသောပုဂ္ဂိုလ်ကြီးကမ္မထမ်းကစရိယာရှိကြတယ်ဘုန်းကြီးပြီးမှာပဲခီးထွက်တော့ခါ အချို့သောကမ္မထမ်းရိပ်တာကလူကြီးများနဲ့စကားဆက်မိလို့ပြောတဲ့အခါတပည့်တော်တို့ခင်ဗျာကမ္မထမ်းတိုက်တွေရှိတယ်ကမ္မထမ်းလားစရိယာတွေလည်းလုံနေရတယ်အမှန်ပြောရရင်ကမ္မထမ်းနဲ့ဝိပဿနာမကွဲပါဘူးလို့ပွင့်ပွင့်လင်းလင်းယောသားစွာရှောက်ထားတဲ့တရားတွေတွေ့ရတယ်လူများကမဟုတ်ရဟန်းပုဂ္ဂိုလ်များကလည်းရှောက်ထားကြတယ်တပည့်တော်တို့အတိတာကတစ်မျိုး ကိုယ်ပိုင်အလုံးလုံးလို့တည်ရောပုဂ္ဂိုလ်ကတမျိုးစာအုပ်ချက်ရေးလို့ဖတ်ပုဒ်လောက်သာရှိပါတယ်လို့ရိုးရိုးသားသားလျှောက်ထားသောဘုန်းကြီးများလည်းတွေ့ရပါတယ်ဒါကြောင့်မို့အကြောင်းအလေးရောစွာကမ္မထမ်းတိုက်တချို့မှာဝင်ပြီးတော့တရားဟောခဲ့ပါဆိုလို့ဟောခဲ့တဲ့နေရာမှာတမထနဲ့ဝိပဿနာခြားနာပုံကိုရှင်းရွေးရှင်းပြခဲ့ရဘူးတဲ့ဒီနေရာမှာတမထအရင်ဝိပဿနာကြောင့်ပြောပြမယ်ဝိပဿနာဆိုတာဘ
Wiga two, Batanaga, Shuji Jin, a true beauty, Shuji Jin, go, we Batanau call it. The knee action, a true beauty, Shuji Jin, the whole dying Mayago, Shuji Jim said it. A whole go, a whole a dying, a mango, a man dying, me on Shuji, though, Bianyadi, we Batanaga, said it. A whole go, a whole dying, a mango, a man dying. Shuji mian lo nyang go vipadana nyang lo kho da vipadana vipadana so da a hou dai a man dai ni ao shuji do nyang de ni a phin ni a man dai ni ao shuji do ni lo pya pe do pinya a da di pe lin vipadana kho da vipadana di nya nya pya pya ma shi ba bu a ne sa vipadana
Doka, we badana, another, we badana, so mew she. We badana, he so mew up, boy, lame you, Mashiva. A nesa, we badana, your piano. A nesa, so the, a mem she wood, a mem she jingle, shooty, the immediate, a nesa, we badana, object. Pago, a mem she the drone, logadi, shouty. Logadi, a mem she. That the wadi a miamasi. A ya watu di a miamasi. Pama a miamasi. Ji ya di bianlin. A nesa ubatana yet of all that can happen. Loka you to go low shall give a bama a miasi the bama a miamsi. That the wadi a miasi the la. Bama a miamsi. Ludile a miamsi. A miamasi ja doja. Do po do party do be do be de. Pamam si do. Tapo go. That the wadi would be a jam shed. A ya watu di a miamasi. Aya, what to go, shall ye? Ba, ya, what to ma, and yam she bow. She, Kara, so sang Raja, Bayam, Mimia, Dido, and Nandori, Kukam, Sidogau. She, Kara, Salo, Tade, John, or Didile, Masija, Dogau. She, Kara, Saudi, so Melu, Pure Bia, Long, Taka, Kanga, Mama, Bogo, Yidi, Nidwado, Ain Yidi, Nando, Yidi, Penia, Ma, Pia, Pia, Long, Machine. Yaso, Piasian. The real though near a mood, Indian Nangang. Tawati biga, Zedo, Jang Lodi near Pongi Yawdwai, near Vesid or the Jang Lodi Dim Siva. Zeta Mendaya, Uyen Migo, where you and not a bay the Tejiga, Saulo, or Jang Lodi, Sare Mabe Payat. Tony do Yazio biga, Willu on Jang Lodi Lem Siva. Kabilo on Nebidoga, Nijoda, Jang Lodi Lem Siva. Da, a ya watu de a miam si doja, mati hanyam shepard. Tat da wadi a miam si, a ya watu de a miam si. So bido, loga di a miam si, loga so di, tat da loga, then kara loga, oga ba loga lo loga, don't you see? Tat da loga so di, tat da wa a longo, call yam shet. Then kara loga so di ga. Chen, Pichin. You shall dwell in Yago, then Kara. You dead, being dead, Dalet, then Kara. Pit dead, yet dead, Dalet, then Kara. Then Kara, Sodima, Chea, Agara, will log out. Oh, Gaga, log out, Sodiga, Dia will be your name. That the Waro, Dia, Bumpy, Alumi, Da, Ogaga, log out. Not do ye, Dia, Nabo, Nanandi. Not do ye, Ogaga, log out. Jamabo Nasa Diari, Jamaro, Ogaga, Logar. A bear labor. Tadoari, near Tana, Nayaji Seta. A Duraro near, Durabi, Nagaro near, Kalono near, Rakaido near, Duroya, Dia, Ogaga, Logar. Ogaga, Loga, Sodima, Dia, Udimiago, Ogaga, Logar. Tata, Loga, Tadoa, Alo. Then Kara Loga, Chip, Pubiamu Alo. Kokaga Loga, Dia Alo, Ditomadi, Loga, Domahit. Loga, Domwin, Bone Bianet, Yinli Neyado, Tatuari. Bahamia, I had Dimera, Sidale. Bahama, a memsi. A memsi, Roger, Chip, Pubian, Pietwada, Yari. Kara, the living, a Nisa, Ubatana. Dejayaji, Lele. A miam si jong, dia, lily, wept it. Dillo, a miam si jong, me on eater though, nyan di bimlin, a nesa, we button a cord. A nesa, a miam si boo, ba a miam si ale, ba ma miam si. Go on your lotion, do, do gari, dini yard, said Javalaji. Said Javalaga, wa loga dealer, now son jaro, nekon central bido, me ho hong doggy, long drunk, ye see to our mare. เอริฮาเลอเมมสิอเนสะวิปัตตนะญิอองจีนิบาเวเดอะบามะอเมมสิบูบามะอเมมสิบูลุญิอองจีบาเดญิอองจีดะตอปัญญาติอเนสะปัญญาญิอองจีอยู่เมนลาโรอติญญังติวิปัตตนะญังเบยะจอก Anisa, the long pilin, loga, you to cool long pilin, so use a garshid. Anisa, the long pilin, a very young loga, you to cool long pilin, so use a garb yomer.
ပါမအမြင်ရှိပါဘူးလို့စာပြောမဟုတ်ဖဲနဲ့သူများပြောတာကြားလို့တစ်ဆင့်ပြောခြင်းမဟုတ်ဖဲမိမိရဲ့စိတ်ထဲကတကယ်တည်တော့တကယ်မြင်တော့ဉာဏ်ပညာအနေနဲ့သိ၍မြင်၍နေတော့အရာဒီအနေစာကိုပဒနာကိုမြင်ခြင်းဖြစ်တယ်အကယ်၍လောကရန်တစ်ခုခုနဲ့တွေ့ကြုံလာခဲ့တော့ဘာမှအမြင်ရှိပါဘူးအမြင်ရှိတော့လောကကြီးပဲလို့ ကိုကညာမြန်မှန်တိချပြီးဖြစ်တော့ကြစိတ်ထိတ်ခိုက်ခြင်းရှိပါဘူး။သံဇုံးလျောက်တေးလွန်သွားတယ်ကိုဆွေးမျိုးတဲ့ကသာသမီဖြစ်စေမိဘဖြစ်စေညီကိုမောင်းနှမဖြစ်စေချီချီခိုက်ခိုက်ဝမ်းနဲ့ပန်းနဲ့ကြီးငိုကြွေးခြင်းပူဆွေးခြင်းမရှိပါဘူး။အကယ်၍ပုထုဇဉ်တဘာဝပူဆွေးခြင်းဖြစ်တော်လည်းပဲကြာကြာကြီးမဖြစ်ပါဘူး။ကိုယ်စိတ်ထက်ကအတိညာကရှိချပြီးတာဟာကိုမမြဲဘူးဆိုတာဒါပဲကိုယ်လည
ဒီလိုဖြစ်တဲ့ဆိုရင်ဒီဆုံးရင်ကြည့်ရတာပဲလို့အမြင်မှန်းနဲ့ချင်းချင်းတတ်တယ်ချင်းချင်းတတ်တော့ဉာဏ်ရှိတော့ကြောင့်အနိစ္စတလုံးပိုင်ရင်လောကကြီးတစ်ခုလုံးပိုင်တယ်လို့ဆိုခြင်းဖြစ်တယ်အရာဝတ္ထုပစ္စည်းသွားတော့ပစ္စည်းမတော်တဆမိလောင်သွားပြီဖြစ်စီရံသူရောငါးပါးတစ်ခုကြောင့်ပစ္စည်းချုံရံသွားပြီဖြစ်စီပစ္စည်းဥစ္စာအတွင်းပစ္စည်းအပြင်ပစ္စည်းဘာမျိုးမဆို ကျောင်းလာတော့လောကဓာတ်အလုံးကိုအနိစ္စဝိပဿနာပိုင်နိုင်စွာမြင်ထားတော်သူသည်ဘာမှထိခိုက်ခြင်းမရှိဘူးအဲ့ဒီလိုထိခိုက်ခြင်းမရှိကြံ့ကြံ့ခံရွေးနေနိုင်တော်သူသည်သူတော်ကောင်းဖြစ်တယ်ထို့သူတော်ကောင်း၏စိတ်သည်အနိစ္စဝိပဿနာကိုပိုင်နိုင်စွာမြင်ထားပြီးဖြစ်သွားကြအနိစ္စတလုံးပိုင်ရင်လောကကြီးတစ်ခုလုံးပိုင်တယ်လို့ခေါ်တယ်ဒါကအနိစ္စဝိပဿနာကိုရှုကြည့်နေပညာနော် အနိစ္စပြီးတော့ဒုက္ခဝိပဿနာကိုပြောမယ်အနိစ္စကိုပိုင်နိုင်စွာရှုမြင်တတ်တော်သူသည်ဒုက္ခကိုမြင်ဖို့တားလေလွယ်တယ်ဒုက္ခကဘာကိုဆိုလဲဆိုဒုက္ခဆင်းရဲခြင်းဆင်းရဲတယ်ဘာဆင်းရဲတယ်လဲဘာကိုဆင်းရဲတယ်လို့ပြောရမှာတော့လောကကြီးတစ်ခုလုံးရှောက်ကြည့်တော့ကချမ်းသာမှုလို့မရှိပါဘူးတဲ့စာနေရတာချမ်းသာမှုလားလို့ဒီတော့ကစာနေရတာဒီချမ်းသာမှုမဟုတ်ပါဘူး မစားပဲနေမဖြစ်လို့စားနေရခြင်းဖြစ်တယ်။မော်တော်ကားကိုဓာတ်စီထည့်မောင်းနေတာနဲ့အတူတူပါပဲ။မော်တော်ကားကဓာတ်စီမထည့်ပဲမောင်းမဖြစ်လို့ဓာတ်စီထည့်နေရခြင်းထည့်ပေးနေရခြင်းဖြစ်တယ်။ခန္ဓာကိုယ်ကြီးဟာအစာမစားလို့ရှိရင်မနေလို့မဖြစ်ဘူး။တရားမှတရားဆိုရတ္တီနေနိုင်ပါစေလို့ခန္ဓာကိုယ်ကြီးအစာကျွေးမွေးမြူနေရခြင်းဖြစ်တယ်တဲ့။ဒါကြောင့်မို့ စားရခြင်းဟာအမှန်စင်စစ်ချမ်းသာမှုမဟုတ်ပါဘူးမတော်ကဓာတ်စီမထည့်ပဲရေထည့်မောင်းဖြစ်လို့ရှိရင်ရေနဲ့ပဲထည့်မောင်းနေကြမှာပါပဲဘာမှမထည့်ပဲနဲ့မောင်းဖြစ်ရင်မောင်းနေကြမှာပဲခန္ဓာကိုယ်ကြီးလည်းထုံနေတူအစာမကျွေးရထားလို့ဖြစ်လို့ရှိရင်အစာမစားပဲနေကြမှာဒီအစာလေးစားဖို့ရအတွက်ပရိယေသနာဒုက္ခအလွန်ကြီးမားတယ်ပရိယေသနာဒုက္ခပရိယေသနာဒုက္ခဆရာဒါကြောင့်မို့သံဃာ့ရဲ့ဝတ္ထု 18မှာဓာနီယခုဘဝပစ္စခ၌ခါတ္တိစဝန္တထွားဤအစာရကြောင့်အပူချံဘေရန်ဝန္တုတချုံသံအပန်းတကြီးရှာမိရခြင်းဆဲ၎င်းတဲ့ဆဲခြင်းသည်ဝန္တထွားဤအစာရကြောင့်ဆဲရခံရတယ်နေဘူးမချောင်းမိုးရွာမချောင်းလောက်ကဲကြံရတယ်ရာထွန်းကြရတယ်လဲထွန်းကြရတယ် ဒီလိုအလုပ်ဒီပရိယေသနာဆိုစီမှာခန္ဓာကိုယ်ကြီးကျွေးမွေးဖို့လောက်ကြတာ။သာကျွေးမှုမရကျွေးမှုဆိုစီကလည်းအတူတူပဲ။အဲဒီလိုခန္ဓာကိုယ်ကြီးကမကျွေးပဲမဖြစ်လို့ဆင်းရဲဒုက္ခအမျိုးမျိုးခံပြီးတော့လောကကြီးထဲမှာအင်းကြီးနေကြတာဝမ်းတထွားရဲ့ဒုက္ခအများဆုံးပဲဖြစ်တယ်။ဟဲ့ဒီအစိုက်မှထွက်ရင်အစာရှာထွက်တဲ့ခဲလို့ငွေမြန်လီလီတွင်းမှထွက်ရင်အစာရှာရတယ်။ အစာမစားပဲမနေနိုင်တော့ကြောင့်ဂါတ္တိဝမ်းတထွားဤအစာရကြောင့်အပူချံဘေးပြန်ဝန်တို့တညိုသံသံအပန်းတကြီးရှာမိရခြင်းဆဲရဒုက္ခအထက်ဘုံဆောင်ဗြဟ္မာတို့မှာတော့ဇာနာဟာရပီတိဟာရဆိုတဲ့အဟာရကြောင့်အစာရှာရခြင်းမရှိဘူးတဲ့ကပလီကာရအဟာရကိုစားသွင်း၍နေရသောသတ္တဝါတို့လူများလို့ပေါ့ ဒီပုဂ္ဂိုလ်တွေမှာတော့ဝမ်းတထွားဤအစာရအလွန်ပင်မကြီးတယ်ပင်မဆင်းရဲခံရတယ်အဲဒီ
ไอ้ยาดิโอ่ท่องจี้ดออาภิญอสาซายาจินนี่ฉันดาหมูบ่ห่อปากูเด้ฉันดาหมูบ่ห่อจองอสาซายาจินเนี่ยเสยยะดิโอ่จี้เลเลงวนเลเลဖြစ်တယ်ဒါဖြင့်အဲ့နေရာချင်းကောင်းฉันดาหมูဖြစ်တယ်လားလို့ဆိုရင်တခါလျံခီးပန့်လို့မောပန့်လို့နွမ်းလဲလို့လားတဲ့ခါအဲ့ရာကိုပြက်လက်အဲ့နေရာတော့အခါฉันดาหมูလို့လို့စိတ်ကထင်ရတယ်ခံစားရတယ် အမှန်ဆက်ဆက်ချမ်းသာမှုမဟုတ်ပါဘူးဘယ်ခါတိမလဲဆိုတော့နေချင်းမကောင်းတော့အဲ့ရာကိုကြာကြာလေးအဲ့ရာကြီးဆိုရင်အဲ့နေရာချင်းဟာဆဲရည်ဖြစ်လာကြတွေ့တယ်ဆင်းရုံတက်ယူအဲ့ရာသာယူဆဲရောက်သိရသေးတယ်အဲ့ရာချင်းချမ်းသာမှုမဟုတ်ဘူးမဖြစ်လို့ခန္ဓာကိုယ်ကြီးအေးသာခံကြရှိပါစေလို့ကိုယ်လက်ကိုစံတန်းပြီးတော့တခါတခါငေးသာထိုင်သာရှိအောင်ပြုပြင်ပေးရခြင်းအလုပ်ပဲဖြစ်တယ် ဘုဒ္ဓဇင်လူတို့မြည်သည်ဘုဒ္ဓဇင်မဟုတ်တော်လည်းပဲချင်းနှချောင်းဖြင့်ပတဝီမြည်ကြီးပေါ်သွားလာနေရသောသူတို့သည်ဣရိယာပုတ်၄ပါးအမျက်ရှိရတယ်ထိုင်ခြင်းရခြင်းသွားခြင်းလျောင်းခြင်းဒီဣရိယာပုတ်၄ပါးကသူ့အတိုင်းကိုအမြဲတမ်းပြုပြင်နေရတယ်ဣရိယာပုတ်၄ပါးလည်းလျောင်းခြင်းဆိုတဲ့ဣရိယာပုတ်ကနေခါလူတွေသွားလာလှုပ်ရှားပင်မရသောကြောင့် ညာကြောင့်ခအဲ့ရာပေါ်လဲလျောင်းရနေရခြင်းဣတိယာပုတ်တပါ့အတွက်ပြုပြင်ပေးရခြင်းဖြစ်တယ်။ဒါကြောင့်မို့အဲ့ရာချင်းဒီချမ်းသာမှုမဟုတ်ပါဘူးတဲ့။မဟုတ်ကြောင့်ကြာကြာမကြမ်းမာရဲ့အဲ့ရာတဲ့နေရာဒီဖြစ်စေဟောဒီမသွားနိုင်တော့အခါဖြစ်စေ။အနေကြီးတော့ကဒုက္ခခံတော်ဝဒုက္ခဟူ၍မြင့်ဝဲမတန်ချမ်းသာကင်းဆဲဆင်းရဲဒုံဆင်းရဲကြီးအစက်မှန် ဖြစ်ရနေတော့ဒီဒါလင်းဒီတဲ့ဆင်းရဲကြီးတယ်ပဲဘယ်နေရာမှာချမ်းသာမှုလို့မရှိဘူးတဲ့ဆင်းရဲအတီးပြီးတော့လောကကြီးတယ်အဲ့ဒီလိုလောကကြီးတယ်သွားရတာလဲဆင်းရဲပဲရနေရတာလဲဆင်းရဲပဲစားရတာလဲဆင်းရဲပဲအိပ်ရတာလဲဆင်းရဲပဲဆင်းရဲကြီးတယ်ဘယ်နေရာမှာချမ်းသာမှုမဟုတ်ဘူးလူတို့ကပုထုဇဉ်တို့ဘာဝမောဟဖုံးလွှမ်းနေတော့ကြောက်တာချမ်းသာမှုလို့ထင်ရတာအမှန်ဆက်ဆက် ဆဲတုံဆဲခဲ့အဆက်မှန်ပဲတဲ့သူတော်ကောင်းတို့အမြင်နဲ့ကြည့်တော့ကဒါကြောင့်မို့ဒုက္ခဝိပဿနာကြီးဘာကိုဆဲရတယ်လို့ခေါ်စလဲလို့တရားသဘောနဲ့ရှုကြည့်ကြည့်ကြရကြည့်အကုန်လုံးဆဲရတဲ့ဤပုံတွေ့ရလိမ့်မယ်ဒါကြောင့်အနစ္စကိုပိုင်နိုင်စွာရှုကြည့်တာဆိုတရားရှင်ကြီးဒုက္ခဝိပဿနာရှုကြည့်ရနိုင်ဒါရဲ့လွယ်သေးတယ်ဒါကဒုက္ခဝိပဿနာရှုကြည့်နေနော် နောက်အနတ္တဝိပဿနာပြောမယ်အနတ္တကြီးဘာကိုဆိုလို့လဲအနတ္တဝိပဿနာရဲ့အဓိပ္ပာယ်ဖွင့်ကြဖြင့်ပြချက်ကစကားလေးခုရှိဣဒိယမှာအနိစ္စအမြဲရှိခြင်းဒုက္ခဆင်းရဲခြင်းဟူ၍သုံးတာတစ်ခဲတူအနတ္တအစိုးမရခြင်းဆိုတဲ့စကားတစ်ခုတည်းကိုအဓိကထားသုံးတာရမယ် ဘာကိုအစိုးမရတယ်လဲဘာမှအစိုးမရပါဘူးတဲ့အစိုးမရသောချက်အနတ္တဝိပဿနာဖြင့်ငင်းနိုင်တယ်တခါတော့ကညာမာပြီမှထင်ရှားကြော်ကြားခဲ့တော့အကျဉ်းကောင်းဖုံးတော်ကြီးဥတီလာရဲ့လို့ဘုရားနယ်ကဖြစ်ထွန်းပေါ်ပေါက်သွားခဲ့တယ်ဒီဆရာတော်ကြီးကတောရကြောင်းမှသူအမြဲဆောက်တည်လေးရှိတယ်တောရဆောက်တည်ခြင်းအလို့ကိုသူပြောတယ် အခြားသောပုဂ္ဂိုလ်များကိုလည်းတောရဆောက်တည်ခြင်းကိုသူတိုက်တွန်းတော်မူတယ်။သူကိုယ်တိုင်ကလည်းတောရ၌ဆောက်တည်၍နေသွားတယ်။နောက်ဆုံးတော့ဇလွန်မျိုးကလေးမှာပြိနိဗ္ဗာန်စံယူသွားတယ်။ရဟန္တာပုဂ္ဂိုလ်ကြီးပါ။ရဟန္တာပုဂ္ဂိုလ်ကြီးလို့ရှေ့တုန်းကသမုတ်ယုံပဲ။နောက်ဆုံးကွယ်လွန်သွားပြီးတဲ့နောက်ယုတ်ကျွန်းခန္ဓာကိုမေးသိမ်းကြိုလိုက်တော့ကဓာတ်တော်တွေကြလာတယ်။ဓာတ်တော်တွေကြလာတော
ตะคาว่าอี้บันอุติหังทีจ่วยยังโทษยาโรยิตะเรงตรงတော့ต้อยาจองสีတော့မျိုးတို့ยောက်သွားတယ်ยောက်သွားတော့နာမဲကျော်အကျင့်ကောင်းတော့ဆရာတော်ကြီးကိုဖုတွေ့ခြင်းနဲ့ဆန္ဒရှိတယ်သူလည်းအောက်ခံမျိုးပိုင်နဲ့နေပိုင်များကိုခေါ်ပြီးတော့လာကြဟေးခရီးကြုံကဆရာတော်ဖျားကြီးသွားဖုမျိုးကြီးရအောင်လို့ခေါ်ပြီးတော့သွားကြတယ်သူတို့ကြားစမြအလူဝတ္ထုလေးများယူလို့ဆရာတော်ကြီးတရင်တုံးတော့တ้อยาจองငယ်လေးယောက်သွားကြတယ
ชาโรพญาจีสิตูรบ้าတော့อลุวัตถุเลยสิก็ฉะโยเตซวาสิโคถ่ายไปแล้วเนี่ยจ้ะชาโรพญาจีก็ไม่สิตะกาတော့ก็บ้าอลุลงจ๋าล่ะแลหลุไม่หรอกข้องจองผิดตาก็อี้ใบอุติหังตูว่าข้องจองผิดตัวจอกเพจ้าอย่างตูมาวะเตียสิหลุตูว่าเปลี่ยนเพจ้าเลยตะบี้รอเย้ใบมาพญาหลุมาเปียวตูโกตูเสี่ยวๆปอกบ่นะตะบี้รอก็မျိုးใบมาพญาหลุเสี่ยวท่า ญาติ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 ญา
ตัวเนี่ยแต่ไปสิได้หรอกกันเตียอโจไปได้หรอกอฉิ่งไปได้หรอกนี่ยายาจริงๆงามาพะเว้นนี่มั้ยงาจังญามามาเนมั้ยลูกไปเมียไปเงินหลูดิบดูมาพะน่ะจริงๆบ่บ่าอนาย่อกะบดูมาผิดจริงๆอารมณ์มีสิกองๆนากองๆก็ไหนล้านๆลงไหนไกลๆเดี๋ยวรู้จิได้หนีจักมาบ่ไปง้อจักโกเทนลงบ่ผิดปูเด้ เอ้อดาดีเป็นอสูมยาจําเป็นอัจฉาโรบาอีระปิสิษณีมยาตมิสะสุราดีก็တော့ป่ายเนี่ยสุราก็อลกาပြောတယ်สကားดิยายีเนี่ยတော့ဟုတ်ပါလိမ့်မယ်နိုင်ငံတော်အစိုးရတယ်ဆိုတဲ့စကားကလည်းยายีညတာဖြစ်တယ်စင်စက်ကကိုကိုကိုတောင်ကိုမပိုင်ဘူးတဲ့ကိုကိုကိုမပိုင်တော့ရောက်တနေ့ကြတော့ခန္ဓာကိုယ်ကြီးကတင်းကြိုင်းကုန်ပြစ်ထားရအောင်မ အဝါဆုံးကြတော့ခန္ဓာကိုယ်ကြီးတွေတင်းကြိုင်းကုန်ပြစ်ထားပြီးတော့တခြားဘဝသွားကြရအောင်မှာအဲ့ဒါကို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 မပိုင်တော့ကြောင့်တင်းကြိုင်းကြတော့တင်းရမယ်နာကျင်ကြတော့နာရမယ်အိုးကျင်းကြတော့အိုးရမယ်ဆိုဒီမှာကိုကိုကိုမပိုင်တော့ကြောင့်အနတ္တသဘောလက္ခဏာတဲ့အနတ္တအစိုးမရခြင်းအစိုးမရခြင်းဒီမပိုင်ခြင်းဖြစ်တယ်ပြီးတော့အနိစ္စဝိပဿနာကအမြဲမရှိခြင်း ဒုက္ခဝိပဿနာရှုကြည့်ပုံကဆင်းရဲပုံဆင်းရဲနည်းတကယ်ဆင်းဆက်ဆင်းရဲအတိပြီးတယ်ဆိုတာမြင်အောင်ရှုကြည့်ခြင်းအနတ္တဝိပဿနာကအစိုးမရခြင်းမပိုင်ဆိုင်ခြင်းကိုမြင်အောင်ရှုကြည့်ခြင်းလက္ခဏာပါပဲဒီလက္ခဏာကိုရှုမြင်တတ်လို့ရှိရင်အနတ္တဝိပဿနာပိုင်ပြီးဟိုရွေးမှတ်တယ်ကာယဝိပဿနာ၃မျိုးနားလည်ကြပြီနော် ဝိပဿနာ၃မျိုးနားလည်ကြပြီဆိုတော့တမထကိုပြောမယ်ဝိပဿနာက၃မျိုးပဲရှိတယ်အနိစ္စဝိပဿနာမမြဲခြင်းရှုကြည့်ရမယ်ဒုက္ခဝိပဿနာဆင်းရဲခြင်းဆင်းရဲပုံဆင်းရဲနေဆင်းရဲဟန်တွေကိုမြင်အောင်ရှုကြည့်တာရှုကြည့်လို့မြင်တော့အရာဒီဒုက္ခဝိပဿနာညာအနတ္တအစိုးမရခြင်းမပိုင်ဆိုင်ခြင်းကိုရှုကြည့်ရမယ်ရှုကြည့်လို့တည်တော့မြင်တော့ညာလေ အနတ္တဝိပဿနာညာဖြစ်တယ်တဲ့ဒီတော့ဝိပဿနာ၃မျိုးဒီလောက်ဆိုရင်ရှုကြည့်လောက်ရှုကြည့်တတ်ပါပြီတဲ့အခုတမထကိုပြောမယ်တမထက၃မျိုးပဲရှိတယ်၃မျိုးကပိုးပြီးတော့၄မျိုးမရှိပါဘူးတဲ့တမထ၃မျိုး၄၀ရှိတယ်၄၀တော့ကမ္မထကကတိုင်း၁၀ပါအတုပ၁၀ပါအနုတ္တိ၁၀ပါ ပေါင်းတော့30ဖြစ်တယ်။နောက်သမထကမ္မထံတွေကအများသိနေကြတဲ့ဓမ္မဝိဟာရ134ထက်34နဲ့4ပါ။အာရုပ္ပ4ပါထက်34နဲ့8ပါ။အာဟာရီပဋိကူလတင်ညာတစ်ခုထက်34နဲ့9စတုဓာတုဝါဝဋ္ဌံတစ်ခုထက်ကမ္မထံ40အဲ့ဒါသမထကမ္မထံတဲ့သမထကမ္မထံ40ရှိတယ်။ သမထဆိုတာဘာလဲဆိုသမထဆိုတာငြိမ်အေးခြင်းလို့ခေါ်တယ်ငြိမ်သက်ခြင်းလို့ခေါ်တယ်သမထငြိမ်သက်ခြင်းတို့ပါဖို့တိရောက်ဤသမထငြိမ်သက်ခြင်းတို့ပါဖို့တိရောက်ဤသမထငြိမ်သက်ခြင်းတို့လက်ပတိရောက်ဤငြိမ်သက်ခြင်းသဘောဒီသမထသမထကငြိမ်သက်တယ်တည်ကြီးတယ်စိတ်ငြိမ်တယ်သမထရဲ့သဘောက
ငြင်းအေးတယ်လို့ဆိုတယ်။တမထဆိုတာဘာကိုငြင်းတယ်လဲဆိုတော့စိတ်ရဲ့ပူပေါင်းခြင်း၊ပူပေါင်းခြင်း၊ပူလောင်ခြင်း၊ပူဆွေးခြင်းဒီလိုစိတ်ကိုငြင်းအေးစေသောအရာတွေတမထကမ္မထဖြစ်တယ်။ကိလေသာဖြင့်ပူပေါင်းခြင်းဒီတမထတရားကငြင်းအေးစေတယ်လို့ဆိုတယ်။ကိလေသာဆိုတဲ့စကားကကိလေသာတရားဆယ်ပါးရှိတယ်။ဒေါသကြီးသောသူသည်ဒေါသဟာကိလေသာပဲ။ လောဘကြီးသောသူသည်လောဘကိလေသာပဲ။ရာဂကြီးသောသူသည်ရာဂကိလေသာ။တို့နည်းတူကိလေသာတရားဆယ်ပါးရှိတယ်။ကိလေသာဆယ်ပါးကိုငြင်းအေးအောင်နှစ်သိမ့်တတ်သောတရား။တနည်းအားဖြင့်ထိမ့်သိမ့်တတ်သောတရားသည်တမထကမ္မထဖြစ်တယ်။တမထတဲ့ကမ္မထကိုတချို့ကနားမလည်လို့အထင်သေးကြတယ်။ဝိပဿနာမှအစဉ်တမ်းမြင်တယ်လို့ထင်တယ်။တမထကိုသူတို့က အထင်သေးခြင်းသည်တမထရဲ့အကြောင်းမသိတော့ကြောင့်တမထကိုအထင်သေးခြင်းဖြစ်တယ်တဲ့။တမထအထင်သေးရမှာမဟုတ်ဘူး။အထင်ကြီးရမှာ။ဘာကြောင့်လဲဆိုတော့ဘုရားပြအောင်ကြင်ကြံကြိုးကိုအားထုတ်တော်မူကြသောစုကြီးပံဘုရားအလောင်းတော်ကြီးတို့သည်တမထကမ္မထမ်းနဲ့ကြင်ကြံ၍သံသရာကြီးကျင်လိကြရတယ်။ငြိရှုမောပြံဇံပင်ရအောင်ဖြစ်စေရလဲတမထကမ္မထမ်းပဲဖြစ်စေ။ ဝိပဿနာကမ္မထံကဇာမင်းငုံမရပါဘူးဝိပဿနာကမ္မထံကြီးတဲ့အာထုတ်လို့မဖြစ်ဘူးလားဖြစ်တယ်ဝိပဿနာကမ္မထံတက်တဲ့အာထုတ်လို့ရှိရင်ဝိပဿနာညာကိုရမယ်ဝိပဿနာညာကိုတကယ်ထိရောက်အောင်မြင်ပေါ့မြောက်တော့သူဒီမဲ့လေးတံဖော်လေးတံနိဗ္ဗာန်ကိုမျက်မှောက်ပြနိုင်တယ်ရဟန္တာပုဂ္ဂိုလ်ဖြစ်သွားနိုင်တယ်သို့တော့ဝိပဿနာတက်တဲ့နဲ့ရဟန္တာဖြစ်သွားတဲ့ပုဂ္ဂိုလ်ဒီဇာမင်းငုံမရ
ဇန်လီဟူသောအစေမှာ၆တော့ရောက်တယ်မြေရှိုးခြင်းမောပြန်ခြင်းယုတ်ခန္ဓာအမျိုးမျိုးဖန်ဆင်းပြခြင်းမဖြစ်နိုင်ဘူးတမထကမ္မထံကပေါ့ရအောင်အားထုတ်လို့ရှိရင်တမထကမ္မထံဆယ်မျိုးလုံးမဟုတ်ပါဘူးမိမိနှစ်သက်ရာကိုယ်စိတ်အာယုံနဲ့တိုက်ဆိုင်ရာဝါဒနာပါရာစိတ်ဝင်စားရာကမ္မထံကိုပိုင်နိုင်သွားအထုတ်ပါအားထုတ်လို့ပိုင်နိုင်သွားလို့ရှိရင် အာနာပါနာဖြစ်စီဗုဒ္ဓံလုံးတတိကမ္မထံဖြစ်စီကတိုင်း၁၀ပါးတဲ့ကတခုနှစ်ခုဖြစ်စီသူ့ဟာသူမိမိနှစ်သက်အာထုတ်လို့ရှိရင်အာတုပကမ္မထံ၁၀ပါးတဲ့ကတခုဖြစ်စီအာထုတ်သောအာထုတ်သောကမ္မထံသည်သူရဲ့ကမ္မထံ၏အာနုဘောအလျော်စွာဇံပညာကိုဖြစ်စီဥပမာပြောမယ်ဉာဏ်စွာတရား၄ပါးမေတ္တာကရုဏာမုဒိတာဥပ္ပခာဉာဏ်စွာတရား၄ပါးရှိရာမှာ မေတ္တာကမ္မထံကိုပိုင်နိုင်စွာနှလုံးသွင်းပွားများအားထုတ်နေသောယောဂီပုဂ္ဂိုလ်သည်မေတ္တာကမ္မထံ၏အစွမ်းကြောင့်ပထမဇံဒုတိယဇံတတိယဇံသရုတ္တဇံဇံ၄ပါးကိုရနိုင်တယ်။ထိုနည်းတို့ကရုဏာတတ္တဝါအလုံးကိုတနာခြင်းကရုဏာစိတ်ဖြင့်ဖြန့်ပွား၍နေသောယောဂီပုဂ္ဂိုလ်ဟာလေဇံ၄ပါးကိုဖြစ်စေတယ်။မုဒိတာကမ္မထံ ความเมอัธรรถดุมุฑิตาติความเหมี่ยวเช่นဖြစ်သည်သူတစ်ပါးကိုမနာလိုစိတ်မရှိဘူးမလိုခြင်းစိတ်မရှိဘူးအိတ်တာမရှိဘူးမစ္စရိယမရှိဘူးအိတ်တာမစ္စရိယတွေကိုချိုးနှိမ်၍ဝမ်းမြောက်ခွဲပေါ်သာရှုကြည့်ရောစိတ်နှလုံးရဲ့တန်ရှင်းစင်ပြဲစွာဖြစ်စေသောကမ္မထာကြီးမုဒိတာကမ္မထာဖြစ်တယ်မုဒိတာကိုပွားများအားထုတ်သောယောဂါဝဆရာပုဂ္ဂိုလ်သည်လည်းပဲ ပထမဇံဒုတိယဇံတတိယဇံနဲ့သရုတ်ဇံတရားဇံ၄ပါးကိုဖြစ်စေတယ်ဒီနေရာမှာဘာခြားကြလဲဆိုတော့သရုတ်ဇံတရားရခြင်းသည်အာနာပါနကမ္မထံလည်းရတယ်အာနာပါနကမ္မထံကထွက်လေဝင်လေကိုသုံးသပ်ရှုကြည့်သောပညာကမ္မထံဖြစ်တယ်အာနာပါနကမ္မထံပွားများလို့ရသောသရုတ်ဇံသည် မြေရှုမောပြနိုင်တယ်ဗြဟ္မဝိရတရား၄ပါးပွားများလို့ရသောသရုတ်ဇံမြေရှုမောမပြနိုင်ဘူးထိုနည်းတူဗုဒ္ဓဘာသာတတိကမ္မထံပွားများလို့ရသောသရုတ်ဇံလည်းပဲမြေရှုမောပြခြင်းမဖြစ်နိုင်ဘူးဗြဟ္မစွာတရား၄ပါးတည်းကဥပ္ပခါဆိုတာတစ်ခုပါတယ်ဥပ္ပခါကဒီနေရာမှာထူးခြားလာတယ်ဥပ္ပခါကြောင့်ပြောမယ်ဥပ္ပခါကအရာ၃စကားပြောနေကြတယ်ဥပ္ပခါဖြင့်
ແລະແກ່ເລັດໂຕປွားມຍາອ້າຖົກຕໍ່ຍໍກີປົກກູຍະອຸປະຄາກະຕະມືພິ່ນດີແລະຍໍກີປົກກູລະຍະອ້າຖົກຕໍ່ໂຕຍາວັນໂລຍະອຸປະຄາສໍດີກະກາມະຕະກະຕະຍັງກູຕົງຕັດຊິ່ນພິ່ນດີກາມະຕະກະຕະຍັງສໍດີຕັດຕະວາລະກັນຕຍາກູຊີນະພິ່ນຈາລະກູກັນແລະກູຈောက်ທຸກັນແລະທຸພັນດີປີລະສັນດາຍີຍິນລິນເນຈາລະ ဆင်းရဲဒုက္ခရောက်နေကြသူတွေသူတို့စိတ်ကမိုက်မဲသောကြောင့်မကောင်းမှုတွေကာယကံဝစီကံမနောကံတွေပြုလုပ်ခဲ့ကြသောကြောင့်ဆင်းရဲဒုက္ခရောက်ကြတယ်။ကောင်းရာသူပတိရောက်နေကြတဲ့နတ်ပြည်မှာရောက်ကြသောနတ်သားတွေနတ်သမီးတွေပြမဘုံဆောင်နေကြရဲ့ပြမတွေစိတ်ထားဖြူစင်ကြသောကြောင့်သူတို့ကောင်းတရားနဲ့ပျော်မွေ့ခဲ့ကြသောကြောင့်သူတို့မှာတော့ဆင်းရဲဒုက္ခကင်းပြီးချမ်းသာမြတ်တည်နေ။နင်းနေကြတယ်ဆိုတဲ့
ကျူးကြည့်တော့ညံကိုကာမတက္ကဋညံခေါ်တယ်ဒီတော့တတ္တဝါရေဆေရဒုက္ခရောက်နေတဲ့သူအပေါ်မှာလဲတနာခြင်းရှိတော့လဲပဲကာမတက္ကဋညံကအမြင်မှရှိထားပြီးပြီးတော့ရောက်ဒေါသစိတ်မပါဘူးတတ္တဝါတစ်ခုကိုတနာတယ်တဦးကတဦးကိုညင်းဆဲသောကြောင့်ညင်းဆဲခံရသောသူကိုတနာတယ်သုဒီမှာကာမတက္ကဋညံမမြင်သောသူက သူကိုညှင်းဆဲသောသူကိုသွားပြီးတော့ဒေါသစိတ်ရောက်တယ်။ယောဂဝဆရာပုဂ္ဂိုလ်ရဲ့ဥပ္ပခာဓမ္မစွာတရားပွားများရာမှဒီလိုဒေါသစိတ်မရောက်ပါဘူး။ဒေါသစိတ်ရောက်တရားလည်းမရှိဘူး။ဒေါသစိတ်ရောက်ဖို့ရာလည်းယောဂဝဆရာပုဂ္ဂိုလ်ကြီးစိတ်အနေဖြင့်ဆိုင်ဆက်ခြင်းကိုမရှိဘူး။ဘာကြောင့်လဲဆိုတော့တတ္တဝါဒီသူကံနဲ့သူအကျိုးပဲဆိုတာမြင်ထားပြီးဖြစ်တယ်။ဥပမာတစ်ခုပြောမယ်။ငါစွာဖျ
ไม่ได้หนีกันขันธ์5ก็จี้ป่องนี่แก่ผมอาเซนสักขุบาละไม่ทีจี้ยันดาผิดตัวนี่มาเป็นไม่สิในกวนอเล่มะยะดุขิตาจี้ผิดลุตะตะลงยันดาจี้ผิดบาเลยแก่เนี่ยปริณิพพานสังอยู่ที่ดันอ่อแม่มะเมนดุขิตาจี้ผิดตัวยะปုံโตติตูรุอติกะปุเวซอกั่นจอกแม่มะเมนดุขิตาจี้ผิดยะเดบุฑิกัตตะติตามทีจี้มาแล้วขันธ์5ก็จี้ไม่เตเก็งกันป่องปัวจี้ย่อ อัลลอฮ์ซูวาโดกูคันดาจีโกอะปองพอตะเรนทุ่งหมอเมียงกะตองมะไม่จี้ยะไม่ช่วยยะเนี่ยคันซ้ายะผมดิดาดิอ่ะตุเมียงกะลาปิ่ดาหมอผู้ทุกข์ผู้อติกะปิ่ดแก่ซอปานาติปาตะกันดิตุยะไม่แม้หมู่ยะพะยะดาดิเว้หลุโซเดอะเมียนมันโกเมียนอองจี้ทาบิปกโกผิดตัวจอกตะนาอยู่แม้สิเดติชาซออะจ้องหยาเนี่ยสัตว์ด้อดาผิดเสียบ้ามาไม่สิ เอราอุปัคขะธรรมวิหารยะตะโพกันเตยะโสตุภาตุภังตุภาตุขังตุภาตุภังตุภาตุสังเอราดิเป็นเล่นอุปัคขะภิมโสเตยะเยอเลจิเมเดะดาจอกอุปัคขะธรรมโสเตยะโกสิญญ์ปวามะโสโยคะวะสระปกโกดิเมตตากรุณามุทิตาจิหูโยภิมโสวะ เตียตรงบปวามะเสินลงกสะทุฏฐะฌานดายะจะเดอุปัคขะภิมโสเตียปวามะโสกะเมสมะฌานติอองยะเดตัวฌานตะคู่โบลาเดเอราบ่าจองเลยสรุปสิเอเอจิงเงิงจังจิมมาลาติเดเมตตาดิตัตตวาดิโหฉะเข็นจิงกรุณาดิตัตตวาดิโหตะนาจิงมุทิตาดิตัตตวาดิโหตะนาจิงมุทิตาดิตัตตวาดิโหอะเชเลจิโหวาเหมี่ยวจิงซูดิมาอ้าถุจิงอ้าไสจิงป่าเด อาถุจินอาศัยจินปาတော့จากตรุดิสะทุฏฐะฌานหญ่ายะเดอุปัคขะภิมโสจะတော့ကအာထုတ်ခြင်းအာစိုက်ခြင်းမရှိတော့ဘူးဘယ်ဘက်ကမှအာထုတ်စရာအာစိုက်စရာမရှိဘူးသူတို့ကံတိုင်းဖြစ်ကြတာပဲဆိုတာကိုအမှန်တိုင်းမြင်အောင်ရှင်းခြင်း၍အေးအေးချမ်းချမ်းကလေးစိတ်နှလုံးသွင်းတတ်သောဉာဏ်ဖြစ်တော့ကြောင့်အာစိုက်စရာမရှိဘူးဒါကြောင့်မို့ဥပ္ပကဗိမဇောတရားပွားများသောယောဂီပုဂ္ဂိုလ်သည်ပင်စမဇံတိအောင်ရတယ် ပင်စံသံတိရသောကြောင့်မြေရှုမိုးပင်ဇံပင်ကြီးရပုဂ္ဂိုလ်ကြီးဖြစ်နိုင်တယ်တဲ့ဒါကဗိမဇောတရားနဲ့စရုဋ္ဌဇံပင်စံဇံ၆ပုံအကြောင်းပြောလို့ရင်းဖြစ်တယ်အခုပြောမှာကအာနာပါနကမ္မထံကိုပြောမယ်မြန်မာပြည်မှာတတိပဋ္ဌာန်ဒီခေတ်စလာတာတတိပဋ္ဌာန်ဒီအထုတ်ခဲ့ရတယ်တတိပဋ္ဌာန်ဒီမှာအာနာပါနကမ္မထံပါတယ်အာနာပါနကမ္မထံ အနာပါနာကမ္မထံကအနုတ္တိ၁၀ပါးထဲမှာအာနာပါနာကမ္မထံပါတယ်
Anabana Gamatan so the ma. Twelve when they were shuji or Gamatan said. Anabana, the Ganakon. Anna twelve, bana only. Nadi laga sangi. Twelve lay only at one year. That the worry, thunder out the shallow, twelve only at the same like a jada. The Dimitalos in Goa go twelve only and Mera. She was saying the Arago, Matibu. ไม่ย่อนี่ล่ะตริฐาจิตะกาจ่าတော့งาถั่วเลวนเลเนี่ยอเมยอัตเสียเนี่ยล่ะเว้ยสว่าก็มีเล่มดูหมดตะเมียวเปาะปะတော့ตีเล่มดูจี้ชื่อออกมาเนี่ยก็นาดีเปียဖြစ်တယ်นาดีเปียก็ถั่วတယ်นาดีเปียก็วนတယ်ชูတယ်อเปญก็เลยอดวนก็เลยอเปญทุบတယ်นาดีเปียก็ทีတော့ตู้เนี่ยชูจี้นี่ก็ชื่ออายุนาดีเปียใส่ชายา เสียอายุนาดีเปียใส่ท่าတော့ถั่วเลวนเลวชุจิတော့เนี่ยนี่ชุจิตะดิปิยชุจิเจอลุติอานาปานะกรรมฐานปวงญาจินสินญินญิมะဖြစ်တယ်อานาปานะกรรมฐานကလူတိုင်းเนี่ยเลยอ๋อတယ်ตมะรียะลွယ်တယ်อานาปานะกรรมฐานณလုံးต้นเนี่ยขณะนี้เนี่ยอานะณလုံးต้นโลยะတယ်ရှင်းก็เสียรอยี้ดิอเมชิเลยဒီสกามาไอ้ไม่เปียวတော့ตูดิတဲ့ อานาปานะกรรมฐานณလုံးต้นเนี่ยเสียอย่างหล่มฐานเนี่ยโหซ้อดีตัวตั้วมานี่ตาอยู่ไอ้ไม่เปียวดีเจียเปียนเลยไอ้ไม่เปียวตัวตูดิเสียอย่างฉุกไก่นาตีบะก็เสียอย่างไส้ตาอานาปานะณလုံးต้นขณะนี้ไอ้เปียวตั้วเลยมั้ยลูกชี้เสียรอยี้ดิอเมชิกะจาดิเอ้อล่ะตมะรีก็ผิดเสียจริงเปียวเลยผิดดิอานาปานะกรรมฐานบัวบုံเปียวมั้ยอานาปานะกรรมฐานโหชุจิบัวเมียหลูတော့ยอกีดิปฐมะ ยอกจ้าสวยเตียนเมียงกวยถ่ายอ่ะอเมียวตะมีเมียงจ่งจ่งถ่ายอ่ะขันธากูก็ฉ่วยผ่อกวยได้รู้สวยเตียนเมียงกูเตียนมลิงกวยถ่าข้าโกสั่นๆถ่าข้าก้มเนี่ยกูเมียหน่าเงยๆตีๆถ่าข้าไม่ง่วงๆอ่ะไม่หม่อล้นอ่ะเล็บเล็บก็ถ่าบ่งก็เบ่เบ็ดเล็บก็ปั่นอยู่หลั่นถ่า เบเบ็ดเล็บบัวก็ญาเบ็ดเล็บบัวก็หลั่นอยู่ตื่นตาเล่มเล่มจึงถี่ตาเอ้อกรรมฐานถ่ายนี่หำปาหม่อล้นเจ้าไม่สิอ่ะงุ้งล้นเจ้าไม่สิอ่ะค้าไม่กงเนี่ยค้าก็สั่นๆท้าอย่างแม้แต่ปาลิดอกก็หญ่นจ้าเลยอ่ะถะกะทาละดีใจมั้ยไอ้ดีใจท้าพี่แล้วคามาสุอายุงก็หนาตีบยาก็ใส่อย่างแม้แต่ตะชาก็โหจี้ดีจี้จี้ไม่เนียกูเมษีก็ไม่จ้าบ่าเด้เมษีไม่จ้า ไม่จ้าพี่รอเสียอย่างงานาตีบยาหมอไส้พี่รอถ่าถ่าพี่รอถั่วเลปฐมสะยาเลยถั่วเลโหหม่อมทุบละนาวนเลชูต้นละถั่วเลวนเลถั่วเลวนเลก้อกาโกผีๆมั่นๆเลชูต้นเอ้อกาโกไม่ลွတ်อ๋อชุจีจินดีเป็นอานาปานะกรรมฐานปวงญาจินဖြစ်တယ်อานาปานะกรรมฐานปวงญาล้วย အရှင်ရလာတော့ခါဒီနေ့လောကလွယ်ကုန်သိရလိမ့်မယ်နောက်တော့အရှင်ရလာပြီးတော့ခါမထိုင်ဘဲနဲ့လည်းဖြစ်တယ်အိရာနဲ့လဲလျောင်းနေခြင်းလည်းဖြစ်တယ်ခကြီးသွားရင်လည်းဖြစ်တယ်ကားစီးရင်လည်းဖြစ်တယ်အဲစာကြည့်နေရင်တော့ယမန်ရာကစာကိုခက်တရထားပြီးတော့အာနာပါဏလုံးသွင်းလို့ဖြစ်တယ်အမျိုးသမီးများမှာဓမင်းချက်ချက်ရင်တောင်ပါလေဒီအာနာပါဏကိုယမန်ရန်ခါအားထုတ်နှလုံးသွင်းလို့ဖြစ်တယ်ခလေးလွတ်တိုင်ရင
lon lwe gu de lwe gu lo jaw anapana kamathan ha lu dai ne le yo de anapana kamathan go nalon twin ba mya la do akha tamadi ga ti la de tamadi ga ta ke ti la do akha na ti pya go saung ti mye si mhait cha yin tha chi chi yin chi na ti pya ga thwet wan thwet wan twa la ni do le ri go myin la le mi myin bon ga ชูฟื้อแล้วอเลี่ยงก็เมียตัดติชูฟื้อแล้วอเลี่ยงก็ตะชูซ้อตู่มานาตี้ยาก็อจ้องณจ้องปอลาตัดติณจ้องเปลี่ยนนี้ဝင်ลาเลยณจ้องเปลี่ยนนี้ถั่วตัวเอริโลณจ้องเปลี่ยนนี้เมียนเมียนตัดติตะชูจ้ะတော့ณจ้องไม่เมียนเบ้เนี่ยตะจ้องเนี่ยก็เมียนละตะจ้องเนี่ยเมียนๆก็ผู้ป้องเมียนๆเพ็ดติตะนี้อาภิ Nadi Yaga, Twelly, Winley, Amira, Nepetalong, Winyan,
ထွက်ခြင်းမဟုတ်ပါဘူးတခါတခါကြလို့ရှိရင်ညာဘက်တစ်ဖက်ထဲတွေထွက်ဝင်နေတယ်တခါတည်းအောင်ဘယ်ဘက်တစ်ဖက်ထဲတွေထွက်ဝင်နေတာရှိတတ်တယ်အဲ့ဒီလိုတစ်ဖက်ထဲထွက်ဝင်နေခြင်းကြောင့်တော့လကောင်တစ်ဖက်တစ်လုံးပူပေါင်းသွားကြလကောင်တရားဝန်တည်တာမြင်တတ်တယ်မြင်တော့အလေးရောင်ကတခါတခါကြီးကြီးထွက်တတ်တယ်ဤလိုအလေးရောင်ကအားကောင်းလာပြီဆိုတော့ကပတ်ဝန်းကျင်မှာခုံးပုံကြီးကလည်းမြင်တတ်တ
ကြီးကဖြူဖွဲသောအလဲရောင်ကြီးကမောက်မဲ့ထဲဆိုင်နေတော့လေအကုန်လုံးလင်းထင်ပြီးတော့နေတတ်တယ်ဒီလင်းရောင်ကကိုနေတော့အခန်းနေမကဘူးအပြင်ပေါက်ထွက်ပြီးတော့ကောင်းငင်တဲ့ကိုလည်းသွားတတ်တယ်အလဲရောင်ဒီအားကောင်းပါများလာပြီဆိုတော့အခါကြတော့တမာဒီအားအလွန်ကောင်းပြီးဟိုရွယ်နားလေကြရမယ်တချို့ကနာဒီပြားကထွက်တော့ထွက်လေဝင်လေမှဖြစ်ပေါ်လာဒီကမ္မထာနမိတ်အခုမြင်ရတဲ့ဟာကမ္မထာနမိတ်ခေါ်တယ်ကမ
ကမ္မထာနမိတ်အားကောင်းလာ၍ဒီကမ္မထာနမိတ်ဟာပိုင်းနိုင်လာပြီဆိုတော့ကဒီကမ္မထာနမိတ်ကအသုံးချနိုင်တယ် ကမ္မထာနမိတ်ကကြောင်းပြူပြီးတော့မိမိသုံးတက်လုံးရှိရင်သုံးမှုညာအားလျော်စွာသူ့ဖာသူတမျိုးဖြစ်ပေါ်လာလို့ရှိရင်ဇာဘင်ညင်ကိုဖြစ်စေတယ်မှတ်ပါကမ္မထာနမိတ်ကဇာဘင်ညင်ကိုဖြစ်စေကြောင်းကိုတကယ်အားထုတ်ကြည့်တော့ကသိကြပါလိမ့်မယ်မြန်မာပြည်မှာဇံရသောရဟန္တာပုဂ္ဂိုလ်တွေသုံးမှုဇံရသောယောဂီပုဂ္ဂိုလ်တွေအများကြီးရှိခဲ့တယ်ရှင်းခါကဖရာအလောင်းတော်သူ့မိတာယတေကြီးသည် ยันดาบ่ဟုတ်ပါဘူးထို့ဘုရားကဇာဘင်ညင်ရလို့မြေရှုမိုးပြန်တယ်ပုထုရှင်ပါပဲတချို့ကဇာဘင်ညင်ရရဲ့ယန္တာလို့ပဲမြန်မာပြည်ကလူတွေကထင်းနေကြတယ်မြေရှုမိုးပြန်ဇာဘင်ညင်ရလို့ပြန်သွားတော့ပုဂ္ဂိုလ်တိုင်းယန္တာမဟုတ်ပါဘူးယန္တာပုဂ္ဂိုလ်တိုင်းလည်းဇာဘင်ညင်မရပါဘူးလို့ခုနပြောခဲ့ပြီတော့တမထကမ္မထံကတကယ်ပေါ့မြောက်အားထုတ်နိုင်လို့ရှိရင်အာနာပါနကမ္မထံတမျိုးတည်းနဲ့ဇာဘ
ကမ္မထာကိုချိုးချတော့အကြအကြောင်းတည်းရှိသေးတယ်။အာနာပါနာကမ္မထာကိုပိုင်ပိုင်နိုင်နိုင်ဆွဲမြအားထုတ်ထားသောပုဂ္ဂိုလ်သည်ရုပ်စွာအဆုံးတေပြီးတော့ခါသူရဲ့ရုခန္ဓာမပုတ်ဖက်ကြံရတတ်တယ်။မပုတ်ဘူး။ရေပေါင်းဘလောက်ကြာကြာ၊လာပေါင်းဘလောက်ကြာကြာ၊နှစ်ပေါင်းဘလောက်ကြာကြာရုခန္ဓာကြီးမပုတ်ဖက်ကြံနေတတ်တယ်။မပုတ်ရုံနဲ့မဟုတ်သေးဘူး။အကယ်၍ ထိုပုဂ္ဂိုလ်ရဲ့ရေလောင်းကိုမှတ်တက်တာနဲ့ဖြစ်စီကျွတ်တက်တာနဲ့ဖြစ်စီထဲ့ပိတ်ထားပါနှစ်ပေါင်း၃၅၀ကြာလိတဲ့သူယုံလောက်ဖွင့်ကြည့်ပြော့ပြော့ပြောင်ပြောင်တွေ့ရလိမ့်မယ်မာတော့မနေဘူးမာချောက်မသွားဘူးကံကြီးလို့ရှိရင်ခြေတွေလက်တွေပြော့ပြော့ပြောင်ပြောင်တွေ့ရလိမ့်မယ်ရံပန်းရခါချိုးချောင်ထွက်တတ်သေးတယ်ဒါကမ္မထံအာနာပါနကမ္မထံရဲ့တကောဆုံးအဲ့ဒါမှတ်ကြမြေကြီးတဲ့
ဘူဘူနွေးနွေးပြန်လုံးပြီးကစားခဲ့သူခြေတွေလက်တွေပျော့ပျော့ပြောင်းပြောင်းတွေ့ရတတ်တယ်ဒီသူရဲ့ရုပ်ခန္ဓာကိုအနဲ့ထိုးကြည့်ရင်တွေ့တွေထွက်လာတတ်တယ်ဒါအာနာပါနာကမ္မထာရဲ့အနည်းဆုံးအကျိုးကိုပြောတယ်နော်ဒါကြောင့်မို့အာနာပါနာကမ္မထာကိုအားထုတ်တယ်ဆိုပြီးဝေကြီးဝေကုံစားမိအောင်လည်းမဟုတ်ဖဲနဲ့တကယ်စေရနာနဲ့ထက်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 ကံကတန်ရုံးစဉ်ခက်ခင်းလေးခွာပြီးတော့အားထုတ
ပြောကြတယ်။ရန်တာဖြစ်ခဲ့ဖြစ်သွားကြတော့ပုဂ္ဂိုလ်အများတို့ဒီအာနာပါနကမ္မထံနဲ့အတုပကမ္မထံကြောင့်ရန်တာဖြစ်တဲ့ပုဂ္ဂိုလ်ဒီအများကြီးကြောင့်ဘုန်းကြီးကြားပြရဘူးတယ်။ဒါကြောင့်မို့ယနေ့အလုပ်ပေးကမ္မထံအလုပ်ပေးတရားတွေမှာအာနာပါနကမ္မထံအားထုတ်နေကိုယခုလောက်ဆိုရင်တော်တော်တင့်လောက်ပါပြီနော်။ဒါကြောင့်မို့ တန်တာရောအဆုံးကိုလည်းမမြင်အစကိုလည်းမထင်ယင်းကဆုံးရောကြရတဲ့ဘုံလောကအန္တဝါဤတန်တရာကြီးဒီကကာမဂုဏ်ဤ
Nāvya āyong kāmako asyokdaya yodho niyam. Tāyudho bhebhong bhebhoa māma sādhāyuhima saunai. Takhāyine khāyine shindwe bhangsa jāvabhyādi pheyue. Tukhe khandhova dukha huyu miyue matam. Chandakin se seye dhong seye gaji. Asya māmpheve nero di dhālendi. Dhāni idhāni. Pya soma owa rago gana de cha, kangdwa na ja mataya bicha do yakulo I kamyo nai. Taro ato, toka vang nangin yi dhamma lokeni bama chamye jilinzwa. Sare dami jau yon ne nagdong lo maso dam. Ayunga jie jie, ayye kang kang. Yau janya do a swan pin dagerang jo vang ato baro andari.